เอ็นิคาจนาหน้าทองนี่เองหน้าทองนี่บารีเอ็นิคาหน้าทองรัสเซอร์เองจานเด็ดดูเลยสุกี้จนาเลยคารีแต่ร้านเราก็ท่านั่งเงี้ยต้องไปกูน่าเรศิคาเดี๋ยวเลี้ยงกว่ามาลูกอ่านอีกลูกจนาเป็นลูกมือลูกเกี่ยวเนี่ยจนารับมือใส่ในใจกูร้องเนี่ยรับมือร้องตัวใส่บ้ายอดใส่กูร้องได้ဒီကအရှင်လေးရဲ့တောင်ကြားလို့ကျွန်တော်ကအရှင်အားနေလို့လာခဲ့ဆုံးရမွေးဆိုင်ကတော့ဇိကရေဆိုပြီးဒီတော့ကိုယ်ကလည်းမင်းကြီးပဲမလားရဲ့ဒီကရမွေးအမျိုးအစားပေါင်းရောင်ကြဆုံးရမွေးရောင်ဆိုသူကရှင်ကနေမအပိုက်တဲ့စာရစ်ရောကိုခါပလိုက်တဲ့နေကေဘုခိုင်းရမွေးရှိတခုကိုနေကေကောက်မွေးဝဲကောက်ကောက်ဝဲဇိုက်တွေကစီနာကလည်းလည်းလို့မှုတူยอรมุ่ยตะคุปี้เลยเซงเกบาเน่แน่ไล่ดิกอกๆอะระตะမျိုးอะระตะบลองอะตะโตกี้เซงเกเรกอกนะမျိုး3မျိုးลောက်แน่ไล่ดิชิงคาพี่ตัวเน่นอกตะမျိုးโกปี้เอชิงคายอนะคอกซอตะนอรอนอกดิกาอลุโลไล่ดิตะมะเซรมุ่ยเนนาโปรเรกาอะลุกอกเรတယောက်တစ်မျိုးတယောက်တစ်မျိုးဆိုတာ၃မျိုးလောက်ကြားစုံတယ်ရမွေးစုံနေမဲ့မတိလိုက်တဲ့ဒီကဇာလိုပြရလေဆိုကေရမွေးနောက်တစ်မျိုးနှင်းဖို့တော့ရမွေးဆိုင်မှာဘောရှင်ဘောယူလာရယ်ဒီပြီကော်ဖီစီတီရှိနေနေဂရိတ်ထတ်တော့ကော်ဖီစီတီကော်ဖီအရသာဆိုခါလို့ရှိငါကော်ဖီအရသာခါရုံးအရသာကိုရုံးဘောရှင်ကိုပြရရမွေးမနေပါဘူးရုံးဆောင်ကိုကျွန်တော်နှဲ့ရလီအမမြေရှူလိုက်ရတယ်။ရောအုံနောက်ထိတ်ကိုရောအခါရတာအနည်းဆုံးရောက်လိုက်။ယပိခါမှရမွေးနောက်တစ်မျိုးကိုသူကထုတ်ပြရရှိခါပြဲလို့နှဲလို့ရတယ်။ယပိခါမှရမွေးမွေးရဲဆိုတော့ပြီးပါတယ်။ဒီဇာဘိဖိတ်နေကျွန်တော် project ဆိုတာရှီကပရောလခါရီရှီကဟောပရောလခါရီဒီအဲပုဂ္ဂိုလ်ဒီဟောပရောမှုဒီအမျိုးသားရဲ့ပူဇော်မှုဒီရမွေးဆိုင်ကိုရောက်လာဆိုနေတွေ့ဟိုဘလောင်းရှိလေတော့အမျိုးမွေးရေဒီဘလောင်းရှိလေအမျိုးမွေးရေအလုံးရမွေးအမျိုးစားတိုင်းရေမွေးရေအခုရှိတော့ကဇာလောက်ပါနေလို့မွေးမှာဒီမွေးလေးထောင်လဲပဲအပါလေလဲပါလဲထိုရမွေးဇာလောက်လေးသုံးထောင်လဲကိုကတော့ကြီးလေးနာမဲ့ပါသုံးထောင်လေးတော့ဆိုကြီးအနေရှင်ဝင်လေစီကရင်နိုင်ရဲ့အော်မနဲ့ဒီကအမျိုးသားနိုင်ငံရဲ့တရားကြီးကိုပေါ်လို့ပေါ်လို့တော့ဝါရီနာဆောင်ကနာဆောင်ရဲ့ဒီကလေးဝေဖို့စီကရင်အော်မနဲ့ဝေရသောစီကရင်ရဲ့ညတော့နဲ့တခါကလေးနာဆောင်လို့ကောင်းရယ်ပေါ်လို့ကောင်းရယ်အော်မနဲ့ဒီကပေါ်လို့ကောင်းရယ်နာထောင်တို့ကောင်းတယ်လောင်းတဲ့အပရိစုံဒဲငါလေးရှိဖို့လို့မလိုက်ရဲ့မဟုတ်တဲ့ကျွန်တော်ရမွေးဆိုင်ကအာနာပါနာနဲ့ထောပါလည်းပဲကြာဘူးကနိုင်ငံရေးလို့ဆိုတော့ဟောပါမနဲ့ရပိုက်စကေပရိုစကေအဖာဖာကကျွန်တော်ပရိစုံဖို့လို့ပါရဲ့ဝေါ်ပြီးကဝေါ်လိုက်တဲ့လူကဝေါ်လိုက်တဲ့နာထောင်လူကနာထောင်ပြီးကအင်ပရီနိုတောင်းထားရဆိုဆိုမပိုက်စီရဲ့ကျွန်တော်တို့မှာအမျိုးသားရဲ့တရားဒီဇရဝိဟာရပရောခပိုင်တမိုင်းပြီးတောင်းဝင်ဖိုက်တယ်တယောက်လေးခိုင်ခိုင်မခိုင်ခိုင်တမိုင်းပြီးတောင်းဝင်ဖိုက်တယ်အသူပေါင်းခိုင်ခိုင်မခိုင်ခိုင်မိမိဤဇာလောရာပိုလီဆူဆောကိုလုံးနီကိုလိုရီတကမရာတိုက်ဆိုင်လို့ဒီပရိုဂရမ်ရဲ့ ULA အဖွင့်ပေါင်းဖိုက်အောင်ဇာလောရာပိုလီလေULA အဖွဲ့အောင်အဖွဲ့ဝင်ဖက်အောင်ဇာဇာရောဇာပိုင်ပုံပြရဘူးလေလေကျွန်တော်ကပြောရင်ကျွန်တော် ULA အဖွဲ့ဝင်မှာရေကလေးတော့ဇာဇာရောဇာစနနာမှာကျွန်တော်ဝင်မထားပါနှလုံးသားချင်းမှာငါ ULA စုံဝင်ထားပါလေယောက်ျားနဲ့ကျွန်တော်ရဲ့ ULA အဖွဲ့ဝင်ဖိုက်နေပါအေးရခိုင်သူရခိုင်သားအားလုံးဒီလေနှလုံးသားချင်းကနေULA အဖွဲ့ဝင်ဖိုက်နေလို့ပါရဲ့ဟုတ်ပါလားခုရုံးပိုင်ပါလေ
အမျိုးသား AMB ပြင်တော့မှလုံးနေတယ် AMB အခွင့်အရေးပြိုင်ဖို့ AMB ကိုမင်းစီဘူးတော့စာရောပြိုင်ဖို့လိုပါကြည့်လားစာရောမှာပြိုင်ဖို့လိုပါကြည့်ပါလားဟောချက်ပြစားစာရောမှာပြိုင်ဖို့လိုပါကြည့်ပါလားမလိုပါနှလုံးသားချင်းက AMBနှလုံးသားချင်းကယူရလေဖိုက်ဖို့လိုရင်ဟုတ်ပါမှန်းနဲ့ရောပိုင်ခိုင်းနိုင်ပါကိုရိုလူရှင်ရယ်လဲကိုရဖို့ကိုရိုလူရှင်ရယ်ပဲ့နိုင်ကိုရဖို့ရောပဲ့နိုင်ကိုရဖို့တော့ရောလဲကိုချောင်းနေဖို့တခါတလေတေခွန်ရှိသည်စုံမီးရယ်တေခွန်စုံမီးရယ်ကျွန်တော်ဝတ်လိုက်လိုက်ပါရယ်ဆရာဝင်းတော်လောက်ပိုင်ကတော့အဲ့မကောက်လေဆရာဝင်းအောင်ဆိုတော့ဟာစကောက်နာလောက်ကောက်ရယ်ဟုတ်ပါမှန်းနဲ့ဒီကေယောတိခွန်တပူကြီးစာသံပါလာရှိရခိုင်နိုင်ငံတွေကိုကျွန်တော်စဉ်းစားလိုက်ဖို့ဆိုရင်စာပိုင်ဖိုင်းနေလေလို့စဉ်းစားလိုက်ပြည်သူလူထုကဟိုလူလာလိုက်အာကိုလိုက်ဒေလူလာလိုက်အာကိုလိုက်အာကိုရအပရောတီလေးကောင်းနေတယ်စာနဲ့တစ်ခါတလေတူနေလေဆိုရင်ကျွန်တော်ဇွန်မေကကုန်တိုင်းတစ်ခုမှ retire အင်္ဂလိပ်စာတဲ့ရှိကို read wrong ဇာပိုင်မလေးဆိုရင်အင်္ဂလိပ်ပဲ return နဲ့အင်္ဂလိပ်ပဲ professional လို့မဟုတ် return it well done is better than well said ကောင်းကောင်းလုပ်ထုံးပြီးကောင်းကောင်း professional ကိုကောက်လေနဲ့နားလေနဲ့တခါတလေကောင်းကောင်း project တွေကောင်းကောင်းလုပ်ခဲ့လားကောင်းကောင်းမလုပ်ခဲ့ညောင်းတဲ့မေတ္တာဘုံအလုံးသူကောင်းကောင်းလုပ်ထုံးပြီးကောင်းကောင်းပရကွန်တာဘုကောင်းပြီးဟောပါမနဲ့ညတော့နဲ့ရေကလေးတော့ပရဘုဆိုတာကောင်းကောင်းပရဆောမကောင်းလို့ပရဆောမဟုတ်ကောင်းကောင်းလုဆောဘုကောင်းရဲ့လို့ပရဆောပါနဲ့ညတော့နဲ့ကောင်းကောင်းလုခဲ့ပါဘို့ကောင်းကောင်းလေးပရခဲ့ဘို့ရေကေနောက်ထပ်တခါတလေစဉ်းစားလိုက်တယ်ဒေါက်တာအေးမောင်လေးကျွန်တော်တို့မှာ AMP ကောင်းဆောင်လေးပရလခိုင်းကောင်းဆောင်ဒီပရောဟာရီအခါတလီကျွန်တော်တို့အနေနဲ့အာမရဆိုရှိရအာမရဆိုရှိကကိုကလည်းအတွန်းတစ်ကိုဝန်လို့လေးအစဲတစားလေးဟိုတူတူတိုင်ပေါ်ပေါ်လိမ့်ကြည့်ဒီအခါတလီဖရီသင်းရိုင်းဇာမိုင်ဖရီသတ်ဇောင်းနဲ့ဖရီသင်းလေးဆိုရင်ရီလိုက်ဘရာဆိုရင်ဒီကောင်းကောင်းရှိလေကာဖူကေဘူးဖရက်ရှောင်းကာရီလေးစန်ဒဝေါ်ဝေါ်နေရာအဘိဓမ္မာအရိကီလာရာဖို့ခရစ်သ